အားလုံးပဲမင်္ဂလာပါ Photoshop နဲ့ကြိုဆိုပါရစေကျွန်တော်နာမည်မင်းခမ်းပါကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းလေးက customize toolbar အကြောင်းလေးကိုပြောပြပေးသွားမယ်ကျွန်တော်တို့က customize toolbar ကိုဘာကြောင့်မလို့လိုအပ်တာလဲဘာကြောင့်မလို့တည်ထားတင်တာလဲ customize toolbar ဆိုတာဘာလဲ customize toolbar ဆိုတာကကျွန်တော်တို့ဒီ Photoshop ထဲမှာ tool တွေအားလုံးပေါင်း80လောက်ရှိတယ်ပေါ့အဲ့ဒီကနေပြီးတော့မှကိုအသုံးမလို့တဲ့ tool တွေကိုတနည်းဖယ်ထားလိုက်မယ်ကိုအသုံးလို့တဲ့ tool လေးတွေကိုပဲဒီ toolbar ထဲမှာထည့်ပြီးတော့သုံးမယ်အဲ့တော့အများကြီးပို့ပြီးတော့အဆင်ပြေတာပေါ့အဲ့အတွက်ကြောင့်ပဲ customize toolbar လေးကိုသုံးတယ်ကျွန်တော်တို့ Photoshop CC နောက်ပိုင်း version တွေမှာအကုန်လုံးပါတယ်ပေါ့နော် okay အဲ့တော့ customize toolbar လေးကဘယ်မှာရှိလဲဆိုတော့ကျွန်တော်တို့ဒီ tool တွေရဲ့အောက်ဆုံးမှာပေါ့နော် okay tool တွေရဲ့အောက်ဆုံးနားမှာ customize toolbar ဆိုတာလေးရှိတယ်အဲ့တော့ဒီမှာရှိတဲ့ဟာလေးတွေအကုန်လုံးဒီ group လေးတွေပါတယ်ပေါ့နော် okay သူ့ကိုအဲ့ဒီ group လေးတွေပါဒီပုံစံအမှတ်သားလေးပါတယ် tool တိုင်းဒီ group ပါတယ်သူထဲမှာအဲ့လိုမျိုးဟာလေးတွေ fin နေတယ်ဆိုရင် right click နှိပ်ပြီးတော့ fin လို့ရတယ်ဒါမှမဟုတ်ဘူးဆိုရင်ကျွန်တော်ဖိပြီးတော့မှ fin လို့ရတယ် okay နှိပ်လိုက်တယ်ဆိုရင်ဒီမှာ edit toolbar ဆိုပြီးတော့မှပေါ်လာတယ်အဲ့ဒါလေးကို click တစ်ချက်နှိပ်ပေးလိုက်ဒါဆိုကျွန်တော်တို့ customize toolbar လေးပေါ်လာပြီ okay တကယ်လို့ကျွန်တော်တို့ဒီ customize toolbar လေးကဒီမှာရှိမနေဘူးဆိုရင်ပြန်ပြီးတော့ပိတ်လိုက်မယ်နော်ဘယ်ကနေတွားပြီးတော့မှရှာပေးလို့ရလဲဆိုတော့ edit ထဲကိုတွားမယ်တွားပြီးတော့အောက်ထဲမှာ toolbar ဆိုပြီးတော့မှရှိတယ်အဲ့ဒါလေးကိုတစ်ချက်တွားပြီးတော့နှိပ်ပေးရင်လည်းပဲရတယ်ဒါဆိုရင်ကျွန်တော်တို့ customize toolbar box လေးကြားလာပြီအဲ့တော့ customize toolbar မှာကျွန်တော်တို့နှစ်ချမ်းပါတယ်တစ်ပတ်ချမ်းကျတော့နော် toolbar ဆိုပြီးတော့မှရှိလိမ့်မယ်အဲ့ဒါကဘာကိုပြောတာလဲဆိုတော့ကျွန်တော်တို့ဒီအပြင်မှာရှိနေမဲ့ tool တွေကိုပဲသူကဖော်ပြပေးတာokay တစ်ဖက်မှာကျတော့ extra tool ဆိုပြီးတော့မှရှိလိမ့်မယ်အဲ့ဒါကကြဘာကိုပြောတာလဲဆိုတော့ကျွန်တော်တို့အသုံးမလို့တယ်ကျွန်တော်တို့အသုံးနေတဲ့ tool တွေကိုဒီထဲကိုပို့ထားလို့ရတယ်တကယ်လို့ပို့ထားလိုက်မယ်ဆိုရင်ကျွန်တော်တို့ကအဲ့ tool တွေကိုသုံးနေတဲ့အခါမှာဒီ extra tool ဒီဟာလေးတွေကို customize tool တွေကိုဝင်ပြီးတော့မှသုံးပေးရမှာ okay အဲ့တော့ဥပမာပြောပြရင် move tool နဲ့ artboard tool ဆိုရင်ကျွန်တော်တို့ဒါdesign တစ်ခုကိုပဲ canvas တွေအမျိုးမျိုးသုံးတဲ့အခါမှာဆိုရင်သူက artboard tool နဲ့သုံးတယ်ဆိုရင် document အသစ်တွေခေါ်တာကအများကြီးပို့ပြီးတော့အဆင်ပြေတယ်ဒါပေမဲ့အတော်များများအသုံးမပြုလို့ထင်တယ်အသုံးပြုတဲ့သူတွေရှိလိမ့်မယ်ဒါပေမဲ့နောက်ပိုင်းမှာပို့ပြီးတော့မှအသုံးပြုတာတွင်ကျယ်လာမဲ့ tool လေးတစ်ခုပေါ့နော် okay ကျွန်တော်သုံးတာဆိုရင်ကျွန်တော်သုံးပါတယ်အဲ့တော့ဒါအသုံးမလို့ပဲထားပါ okay ဒါအသုံးလို့တယ်အဲ့တော့အောက်ကဒီမယ်နော် single row marquee tool အသုံးမရှိဘူးပြီးတော့ single column marquee tool အသုံးမရှိဘူးဆိုတော့ကျွန်တော်မလိုတဲ့ tool လေးဖြစ်တော့ဒီလိုမျိုး mouse လေးနဲ့ပဲဖိဆွဲပြီးတော့ extra tool တွေကိုပို့လိုက်တယ်ပြီးတော့ single column marquee tool လေးကိုမလိုတဲ့ tool ဖြစ်တဲ့အတွက်ဒီမယ်နော်ဆွဲပြီးတော့မှပို့လိုက်တယ်ဒါဆိုရင်ကျွန်တော် extra tool တွေကိုရောက်သွားပြီဆိုရင်ဘာဖြစ်မလဲဆိုတော့ okay အရင်ဆုံး cancel ပေးလိုက်မယ်နော် cancel ပေးပြီးတော့ဒီမှာသွားပြီးနှိပ်ကြည့်မယ်ဆိုရင်ဒီမှာ tool လေးဒီလေးခုအဲ့တော့ဒီထဲကိုသွားမယ် edit ထဲကိုသွားမယ် edit toolbar ထဲကိုသွားမယ်သွားပြီးတော့ကျွန်တော်ဒီကနေပြီးတော့မှ toolbar ထဲကနေပြီးတော့မှ extra tool တွေကိုပို့လိုက်မယ်ဒီ tool လေးဒီမလိုဘူးဒီ tool လေးဒီမလိုဘူး okay ဒါဆို tool မှာဒီ3မျိုးလုံးလိုတယ် okay quick selection တို့မှာ2မျိုးလုံးလိုတယ်အော်ဒီအမျိုးအစားမှာဆိုရင်လည်းဒါကျွန်တော်မသုံးတဲ့ tool လေးကိုထုတ်မှာပေါ့နော် okay slide tool ထီလိုတယ်ပေါ့နော် slide tool ကတော့ကျွန်တော်တို့ဒီအချိုးခွဲတဲ့အချိန်တွေမှာသုံးရတာအရင်အဆင်ပြေတယ်select slide tool မလိုဘူးဆိုတော့ဒါလေးကိုကျွန်တော်ဒီဘက်ထဲပို့လိုက်မယ်ကိုမလိုတဲ့ tool တွေဖြုတ်ထုတ်လိုက်ပါနော်အော်ဒီအမျိုးအစားထဲမှာဆိုရင်လည်းနော် 3D မသုံးတော့ကျွန်တော်မသုံးတော့မလိုဘူးအဓိကတော့တယောက်နဲ့တယောက်မတူပါဘူးပြီးတော့ဆိုရင် note tool မလိုဘူး count tool မလိုကိုမလိုတဲ့ tool လေးတွေခွဲထုတ်လိုက်လို့ရတယ် okay ဒီထဲမှာဆိုရင် right eye tool မလိုဘူး okay ဒီထဲမှာတော့ထားသုံးတယ်အဲ့တော့ pattern stamp tool အဲ့ဒါလည်းမလိုဘူးကျွန်တော်မသုံးဘူးပြီးတော့ရင်ခုနကကျွန်တော်တစ်ခုစီဆွဲထုတ်ခဲ့တာနော်အော်ဒီခါကျတော့ဒီမှာ group လိုက်ဆွဲထုတ်မယ်အဲ့တော့တစ်ခုချင်းစီဆို mouse လေးတင်လိုက်ရင် select ဖြစ်တဲ့ mouse တင်လိုက်ရင် select ဖြစ်တဲ့ group လိုက်ဆိုရင်အောက်လေးကိုသွားလိုက်ဒါဆို group လိုက် select ဖြစ်သွားပြီဒါလေးကိုဆွဲပြီးတော့မှထည့်လိုက် okay ပြီးတော့ဆိုရင်ထားပါနော်ဒါလေးလည်းပဲမလိုဆိုရင်ဆွဲထုတ်လိုက်အသုံးနဲ့တဲ့ tool တွေဆွဲထုတ်လို့ရတယ်လို့မလိုတဲ့ tool တွေလည်းဆွဲထုတ်လိုက်ရတယ် extra တွေကို okay ပြီးသွားပြီဆိုရင်လည်းထားပါဒါအကုန်လုံးပြီးပြီထားလိုက်တော့နော်ဒီဘက်က toolbar ဒီကျွန်တော်သုံးတဲ့ toolbar ဒီဘက်က extra tool ဒီကျွန်တော်မသုံးတဲ့ tool တွေပြီးသွားရင်မလုပ်လိုက်မလဲဆိုတော့ done ပေးလိုက်မယ်ဆိုရင်နော်ဒီမှာ crop tool ကိုကျွန်တော်ဖိလိုက်တယ်ဆိုရင်သူ့ထက်မှာ slide tool ပဲပါတော့တယ် slide select tool မပါတော့ဘူး okay အဲ့တော့ပို့ပြီးတော့မှအဆင်ပြေတာပေါ့ပို့ပြီးတော့အချိန်ကုန်သက်သာတာပေါ့အဲ့ tool တွေသုံးနေတယ်ဆိုရင်ကျွန်တော်ဘယ်ထဲဟုတ်သွားလို့ရလဲဆိုတော့ကျွန်တော်ဒီ customize ထဲကိုသွားလို့ရတယ်ဒီမှာ edit toolbar ထဲမှာအောက်ဆုံးထဲမှာပေါ်နေတဲ့ကျွန်တော်အဆင်ပြေတဲ့ဟာလေးတွေကိုယူပြီးတော့မှသုံးပေးလို့ရတယ် okay ဒါကပထမတစ်ဆင့်အဲ့တော့နောက်တစ်ဆင့်ကိုထပ်ပြီးတော့မှသွားမယ် edit toolbar ကိုဖွင့်လိုက်မယ်ဖွင့်ပြီးသွားပြီဆိုရင်ဒါဆွဲရှိတာပြောခဲ့နေတကယ်လို့ကိုကပြန်ပြီးတော့မှလိုချင်တယ်ဆိုရင်နော် single row marquee tool ကျွန်တော်ပြန်ပြီးတော့မှဟိုဘက်တော့ဆွဲထည့်ခြင်းတယ်ဆိုရင်ဒါလေးကိုဖိပြီးတော့သူ့နေရာသူပို့ပေးလိုက်လို့ရတယ်အဆင်ပြေတယ် okay တကယ်လို့ကျွန်တော်ကဒါလေးကို slide select tool ကိုနော်တကယ်လို့ကျွန်တော်ကဒီမှာဒီထဲကိုသွားပြီးတော့မှပေါင်းပေးခြင်းတယ်ဆိုရင်လည်းပဲ
ရတယ်သူဒီပေါင်းသွားလိမ့်မယ်သူ shortcut key နဲ့သူပဲเนาะကိုကြိုက်တယ်လို့ပြင်လို့ရတယ်ဆိုတော့ပြောပြတာ okay ဒီ design ပြီးပြီဆိုတော့ဒီအောက်ထပ်မှာပုံစံလေး၄ခုပါတယ်ပေါ့နော်အဲ့ဒါလေးတွေဗာလေးလည်းပြောပြပထမဆုံး show ဆိုတာလေးဟုတ်ပြီနော် show ဆိုတာလေးကကျွန်တော်ဒီ extra 2 box လေးကိုပေါ်နေဖို့အတွက်ဒီနားလေးမှာပေါ်နေဖို့အတွက်နှိပ်ပေးထားတကယ်လို့ဒါလေးကိုကျွန်တော်ကအမှန်ကြီးဖြုတ်လိုက်မယ်ဆိုတော့ဖြစ်သွားမလဲဆိုတော့ဒီ box ထဲမှာအဲ့ဒါလေးမရှိတော့ဘူးဆိုရင်ကျွန်တော်တို့ကဒီ customize toolbar လေးကိုခေါ်ခြင်းနဲ့ဆိုရင် edit ထဲကနေတွားပြီးတော့ခေါ်ပေးရမှာ okay ပြန်ပြီးတော့ fin ထားလိုက်မယ်ပြီးတော့ဒီတစ်ခုကတော့ကျွန်တော်တို့ foreground color နဲ့ background color ပေါ့နော် foreground color နဲ့ background color ဟာလေးကိုမလိုချင်ဘူးဆိုဖြောက်ထားလိုက် okay သူက2တော့မဟုတ်ပေမဲ့2အောက်ဆုံးမှာအမြဲတမ်းတွဲပေးထားတဲ့ဟာလေးပေါ့နော်ဒီလေးမျိုးအဲ့တော့ကျတော့ဒါလေးကဗာလေးလေ foreground နဲ့ background တော့လိုတယ်လေအဲ့တော့ဒါလေးကကျတော့ကျွန်တော်တို့ quick max mode ပြောတာအဲ့လေးမလို့ဆိုရင်ကျွန်တော်တို့ဖြောက်ထားလိုက်ရတယ်ပြီးတော့ဒီဘက်ကကျွန်တော်တို့ screen mode chain နဲ့ဟာလေးဟုတ်ပြီနော်အဲ့ဒါလေးပဲမလို့ရင်ဖြောက်ထားလိုက်ရတယ် shortcut key နဲ့တွားလို့ရတယ်လေပြီးတော့ပြီဆိုရင်ဒီဘက်ထဲမှာနော် disable shortcut from hidden to extra အဲ့ဒါဘာကိုပြောတာလဲဆိုတော့ဒီဘက်ထဲမှာ extra 2ထဲမှာကျွန်တော်ပို့လိုက်တဲ့အထက်ကဥမာ slide select 2ဆိုရင်သူ့ရဲ့ shortcut key ရ C အဲ့တော့ကျွန်တော်ကဒီဘက်ထဲမှာ slide 2သုံးရင်းနဲ့ slide 2က C လေ shift C ကိုနှိပ်လိုက်တယ်ဆိုရင်ပုံမှန်အဖြစ်ဆိုရင် slide select 2ကိုရောက်အောင်မဆက်ပြီးတော့အဲ့လိုမျိုးရောက်လားမရောက်ဘူးဘာကြောင့်မလို့လဲဆိုတော့ disable shortcut မှာအမှန်ကြီးပေးထားလို့တကယ်လို့ disable shortcut မှာအမှန်ကြီးဖြုတ်ထားတယ်ဆိုရင်ကျွန်တော်ကအပေါ်မှာသုံးနေတဲ့ shortcut key ကနေပြီးတော့မှ shift သုံးလိုက်တယ်ဆိုရင်ဒီ edit toolbar customize toolbar တွေကိုရောက်လာလိမ့်မယ် okay အဲ့တော့ကျွန်တော်တစ်ချက်ပြချင်မယ်เนาะအဲ့တော့ဘာလုပ်မလဲဆိုတော့မြင်သာသွားအောင်လို့ဒီမှာ marquee tool လေးကိုဘာလုပ်မလဲ elliptic marquee tool လေးကိုကျွန်တော်ဒီဘက်ထဲကိုဆွဲပြီးတော့မှရွှေ့လိုက်မယ်ရွှေ့ပြီးသွားရင်ဒီမှာ disable မှာအမှန်ကြီးလာပြီးတော့မှဖြုတ်ထားမယ်အဲ့တော့ဒီထဲမှာဘာပဲရှိမှလဲဆိုတော့ rectangular marquee tool ပဲရှိလိမ့်မယ် okay ဒါလည်းပဲ shortcut key မပါဘူးဖြုတ်ထားလိုက်လို့ရတယ်အရေးမကြီးဘူးသူ့မှာရှိတယ်ဒီမှာအမှန်ကြီးဖြုတ်ထားတယ်ပြီးတော့ရင် done ပေးထားလိုက်ပေးထားပြီးသွားရင်ကျွန်တော်အနေနဲ့ marquee tool သုံးဖို့လို့ shortcut key အနေနဲ့ M ကိုနှိပ်လိုက်တယ်ဒါဆိုရင် marquee tool ဝင်သွားပြီအဲ့ချိန်မှာကျွန်တော် shift M ကိုနှိပ်လိုက်တယ်ဆိုရင်ဘယ်ကိုရောက်သွားလဲဆိုတော့ customize toolbar တွေကိုတန်းပြီးတော့မှရောက်သွားတယ်သူဒီ elliptic marquee tool ကိုတန်းပြီးတော့မှသုံးလို့ရတယ် shortcut key လည်းပဲအလုပ်လုပ်တယ်တကယ်လို့ကျွန်တော်က customize toolbar အဲ့မှာဒီမှာလာပြီးတော့မှ disable shortcut ကိုအမှန်ချင်းနှိပ်ထားလိုက်တယ်ဆိုရင်ကျွန်တော် marquee tool သုံးခြင်း M တကယ်လို့သူ့ရဲ့အနောက်ကနေပြီး elliptic marquee tool ကိုသုံးခြင်းနဲ့ဆိုရင် shift M နှိပ်တယ်ဆိုရင်လည်းပဲသူဒီဘာမှအလုပ်လာလုံးမှာမဟုတ်တော့ဘူး okay အဲ့ဒါဆိုအဲ့ဒါလေးတစ်ချက်သိရတယ် box လေးပေါ်လိုက်ပြီ okay ပြီးသွားပြီဆိုရင်ဒီမှာ show မှာလာပြီးတော့မှကျွန်တော်တို့နော်ဒီ extra 2 box လေးနှိပ်လိုက်တာနဲ့ဖြုတ်လိုက်တာနဲ့ဒီမှာလည်းပျောက်သွားသလိုသူ့ထဲမှာဝင်နေတဲ့2တွေကလည်းပဲ shortcut key သုံးလို့ရမှာမဟုတ်တော့ဘူးဥပမာဒါလေးဖြုတ်လိုက်တာနဲ့ကျွန်တော်ဒီခုန elliptic marquee tool ကိုသုံးလို့ရမှာမဟုတ်တော့ဘူး okay အဲ့တော့နောက်တစ်ချက်ထပ်ပြီးပြောပြပေးမယ်ဒီဘက်ထဲမှာအချက်လက်တွေပြီးသွားပြီဆိုကျွန်တော်တို့ done နှိပ်ပြီးတော့မှအဆုံးသတ်လို့ရတယ်တကယ်လို့ cancel နှိပ်လိုက်တယ်ဆိုရင်ကျွန်တော်တို့ခုနပြင်ခဲ့တဲ့အချက်လက်တွေအကုန်လုံးကဘာမှရှိမှာမဟုတ်တော့ဘူးသဘောကခုနပြင်ခဲ့တာတွေကဘာမှပေါင်းဝင်မှာမဟုတ်တော့ဘူးပြီးတော့ restore default ဆိုတာတော့ပထမဆုံးလက်ရှိအခြေအနေတိုင်းပေါ့နော်ကျွန်တော်ဥပမာတစ်ချက် click နှိပ်လိုက်မယ်ဒါဆိုရင် extra 2 box ထဲမှာဘာမှမရှိတော့ဘူးသူဒီဘက်ထဲမှာအကုန်လုံးရှိသွားပြီဒီအောက်ကဟာတွေလည်းပဲအကုန်လုံးလင်းသွားပြီအဲ့တော့ကျွန်တော်ကဒီထဲမှာ quick max mode ကိုမလိုချင်ဘူးပြီးသွားဆိုရင် screen mode ကိုမလိုချင်ဘူးဆိုရင်ဖြုတ်ထားလိုက်လို့ရတယ်ဒီမှာ disable ပေးတင်လားဆိုတော့မပေးတင်ပါဘူးเนาะဘာကြောင့်မလို့လဲဆိုတော့ကျွန်တော်တို့ရွှေ့လိုက်တဲ့ shortcut key ကျွန်တော်တို့ရွှေ့လိုက်တဲ့ tool တွေဒီ shortcut key ပါနေတယ်ဆိုရင်အလုပ်လုပ်ဖို့လိုရတယ်လေ okay ပြီးတော့ရင် clear tool ဆိုတာကကြဘာကိုပြောတာလဲဆိုတော့ကျွန်တော်တို့ဒီ tool box ထဲမှာရှိနေတဲ့ tool တွေအကုန်လုံးဖြုတ်ပလိုက်မှာနှိပ်လိုက်မယ်เนาะဘာမှမရှိတော့ extra လေးရောက်သွားပြီအဲ့ထက်ကနေပြီးတော့မှကျွန်တော်တို့ကလိုအပ်တဲ့ tool တွေပဲကျွန်တော်တို့သုံးမဲ့ tool move tool သုံးမယ်ဆိုရင် move tool ကိုပို့ပေးလိုက်ဒါဆိုရင် move tool လေးဝင်လာပြီ okay ပြီးသွားပြီဆိုရင်ကျွန်တော်တို့က rectangular marquee tool သုံးမယ်ဆိုရင် rectangular marquee tool ကိုပို့ပေးလိုက်အဲ့ဒါဝင်လာပြီ lasso tool က group တစ်ခုလုံးသုံးမယ်ဆိုရင်ကျွန်တော်တို့ဒီမှာ group တစ်ခုလုံးပို့ပေးလိုက်ဒါဆိုရင်ကျွန်တော်တို့သူ့ရဲ့ group လေးဝင်လာပြီအဲ့လိုမျိုးသုံးပေးလို့ရတယ်ပေါ့ okay ပြီးတော့ရင် save preset ဆိုတာကကျွန်တော်တို့ဒီမှာပြင်ဆင်ထားတဲ့ပုံစံလေးကိုသဘောကျတယ်ဆိုရင်ကိုယ့်ကွန်ပျူတာထဲမှာတနေရာမှာသွားပြီးတင်ထားလို့ရတယ်ပေါ့နော် okay အဲ့တော့အဆင်ပြေတဲ့နေရာမှာသုံးပါသူကတော့တတ်မှတ်ပေးထားတယ်ပေါ့နော်ကျွန်တော်ဟာတော့ CC 2018ဆိုတော့သူ preset ထဲကနေ custom toolbar ထဲမှာသွားပြီးတော့မသိမ်းပြီး name ကြိုက်တယ်လို့ပေးပြီးတော့ save ထားလိုက်တကယ်လို့နောက်တစ်ခါအဲ့ပုံစံလေးကိုလိုအပ်လို့သုံးကျင်တယ်အဆင်ပြေတယ်ကြိုက်တယ်ဆိုရင် load preset ကနေပြီးတော့မှပြန်ခေါ်ပေးလို့ရတယ် okay အဲ့တော့
ဒီလောက်ဆိုရင်ရပါတယ်နော် okay customize toolbar လေးကသုံးလို့အဆင်ပြေပါတယ်ကောင်းလဲကောင်းပါတယ်ကျွန်တော်လည်းပဲသုံးတယ်ပေါ့နော်အချိန်ကုန်ရမ်းတက်တာပေါ့အဲ့တော့အခုပြောပြခဲ့တာလေးအကျိုးရှိမယ်လို့ထင်ပါတယ်ဒီအကျိုးဖြစ်တော့နေဆိုရင်ဒီ comment လေးထဲမှာတစ်ခုတစ်ခုဝင်ပြီးတော့မှရေးပေးသွားပါအားလုံးကိုကျေးဇူးတင်ပါတယ်